啊，因开开路开开吧嘞，咱们，是不是啊？等对面啊，哪一我，哪一，你看呀，哪一，咱们跑出去，是不是啊？路哪里路呀嘞？ကျွန်တော်အဖေကကျွန်တော်ထက်ဆိုးတယ်ဒါပေမဲ့ဝါကသူ့ကိုယ်တိုင်ခုတ်တယ်ခုတ်ရင်သူပလွေလောက်ကျွန်တော်ကိုမတန်ဘူးလို့တခါမှမတွေ့ဘူးဒီဝါအတွက်လည်းစိတ်တမ်းမကြောက်ဘူดูอ่ะมันก็หูสาอยากแต่6รอบไปอ่ะอยากแต่6ตันนี่6รอบไปอ่ะ6รอบไปอ่ะอยากแล้วป่ะเนาะทีนี้ตัวอ่ะ9ตันอยากพี่ตัวดูชินเลยตัดชินเลยแล้วก็ตัวเมียก็เลยตัวกุญีชินเลยตัวไอ้หลูมันตัดปุ๊สู่อ่ะตัวไม่ใช่ตัวตัดชินเลยโหตัวไม่หลุดตัดเองแต่ตัดหูตินเลยไอ้หลูเนี่ยตัวใส่ดีเลยอ่ะสิแล้วตัวเมียก็เลยกุญีอ่ะป่ะเนาะไอ้หลูเนี่ยเอาไอ้มาสู่แล้วปาริยะเนี่ยกวนวันกูเลยตู้ตอไม่หลุดไปอ่ะตัวตู้อ่ะตัวหลุดว่ะล่ะเนี่ยหลุดไม่หลุดไปอ่ะตัวไปกระทะเยชูบาชูตัวตัวอวชอบาตัวตัวกงชอล่ะกุญีไปอ่ะสิเลยสรเอามีพวกจองวินตัวจัดตนวาไปเลยงูตีท้องไปเลยแล้วก็ดิบะมาสรไอ้ตันชินนี่ไปหลุดไปเลยจันไดตะไปกงหลุดไปเลยแล้วตู้จองสาแล้วตู้หลุดได้กงหลุดไปเลยကျွန်တော်တို့ကြီးဟာတော့အဓိကခုခိုးရမယ်ကလေးတွေပြုစုဆောင်ရှောက်တဲ့ကြီးဟာပေါ့နော်။ကဲပြီးခဲ့တဲ့2016မှာပေါ့နော်ကျွန်တော်တို့လူမှုဝန်ထမ်းမှာဆိုလစဉ်မန်လီမီတင်ရှိတယ်။အဲ့ဒီမှာ message တစ်ခုပေးတာပေါ့အစည်းအဝေးမှာ။ဒီ disable ကလေးတယောက်ဟိုလက်ခံနိုင်မဲ့ကြီးဟာရှိလားပေါ့။အဲ့ဒီအချိန်မှာကျွန်တော်ကဆန္ဒပြုခဲ့တယ်လက်ခံခြင်းနဲ့ပေါ့။ကိုယ်မှာတော့အတွေ့အကြုံတော့မရှိဘူးဒါပေမဲ့သူ့မယ်လည်းအခက်အခဲတစ်ခုတော့ရှိမှထင်တယ်ပေါ့။ကိုကူညီနိုင်မယ်လို့လည်းယုံကြည်တယ်လေသူလည်းမတွေ့ဘူးဆရာတော့သူဒီနေအမှုကိစ္စတွေသူလုံနိုင်လားပေါ့ဆိုပြီးတော့သူ့ကိုတခုချင်းစီပေါ့နော်လှုပ်ပြခိုင်းတယ်အဆင်ပြေတယ်တချို့မရှိအဆင်မပြေမှုကတော့နည်းနည်းပါပါပါပဲဆာဘက်အပိုင်းမှာလည်းသူကလိုက်နိုင်တာတွေ့ရတယ်စာတင်ကျောင်းမှာလည်းတခြားကလေးတွေနဲ့ပေါ့နော်ဆရာမကြီးနဲ့အစဆရာမကြီးကလည်းသူ့ကိုယူဆိုင်တယ်သူထိုင်ဖို့နေရာစာသဖြင့်အစလေအသေးစိတ်လိုက်ကြည့်ပြီးတော့သူ့အတွက်အသိအထူးကြီးအခက်အခဲမရှိဘူး2016ထဲမှာပဲကျွန်တော်တို့
ဟိုနှူရသည်မှာချင်းရလုတ်တဲ့တင်တန်းလေးလုတ်ဖြစ်တယ်လုတ်တဲ့ခါကျတော့လို့ပဲသူ့လူကိုလို့ပဲအိုက်ပေါင်းသွားတော့ဟိုတက်တာပေါ့နော်အဲ့ဒီချိန်မှာမှကျွန်တော်တို့ကသူ့ရဲ့ဒီပေါ့နော်ဖန်ဒီလူစိတ်ဒီနောက်သူ့ရဲ့ဖန်ဒီနိုင်စွမ်းနေပေါ့နော်အများကြီးတွေ့လာရတယ်ကျွန်တော်တို့ဒီဆရာမဒေါ်ရင်စင်သားသူကတော့ပညာဒါနဆရာမဆရာမတင်ပြီးတဲ့အချိန်တုန်းကတော့တင်ပြီးတဲ့ course ကတော့ခေါင်းစဉ်နှစ်ခုသုံးခုပေါ့နော်ဒါပေမဲ့နောက်ပိုင်းမှာသူကသူ့ရဲ့ဟိုအတွေးခေါ်နေတဲ့သူတီထွင်ပြတယ်တီထွင်ထားတာလေးတူလာပြတယ်ဆိုတော့သူကိုယ်တိုင်လွယ်ဖို့ဆိုတဲ့ဂျောဘိုးကြီးပေါ့နော်တရားဘုတော့မဟုတ်မထင်ထားဘူးဂျောဘိုးကြီးဒီဒီလိုကျိုးနဲ့ထိုးလို့ရမှကိုယ်တွေလည်းမထင်ထားဘူးဒါပေမဲ့သူတော်တော်လေးကိုပုံကြပန်းကြလွယ်တဲ့ကျိုးဝါစအဖုံးအပိတ်တဲ့ခလုတ်ကစသူပေါ့နော်လုံနိုင်တယ်ကျွန်တော်တို့ရမှာရှမ်းပြည်မြောက်ပိုင်းမှာတန်ရန်ဘက်မှာတန်ရန်ဘက်မှာရွာဟိုတွမ်းကျေးရွာအဲ့မှာနေရအခက်ခဲရှိတယ်ကျွန်တော်တို့ရမှာဝေးရကြောင်းဒါမဲ့ဘုန်းကြီးကြောင်းကမိတယ်ဘုန်းကြီးကြောင်းမဲ့စာတင်တယ်မဟုတ်လားကျွန်တော်တို့မွေးချင်းနှစ်ယောက်ရှိတယ်ကျွန်တော်ကမိငငယ်ကဆုံးသွားတယ်ဟမ်ဆုံးသွားပြီးမဲ့တားဖေဟာရန်ကုန်စာတင်ခိုင်းတယ်ပညာတတ်ရင်ဆိုကိုရွာဟိုနော်အားလေးအားတင်ပေးခြင်းလေ